အားလုံးမင်္ဂလာပါ။ရေကြီးရေလျှံမှုနဲ့ပတ်သက်ပြီးတော့ဖြစ်လေဖြစ်တာရှိတဲ့ကူးစက်ရောဂါတွေအကြောင်းကိုကျွန်မဒီနေ့ဆွေးနွေးပို့ချပေးသွားမယ်။တကယ်ကတော့အရှိပိုင်းမှာကျွန်မတို့ပို့ချခဲ့ပြီးတဲ့ဒါကူးစက်ရောဂါဆိုင်ရာတွေထဲမှာတော်တော်များများတော့ပါပြီးသားဖြစ်တယ်။တချို့အပိုင်းလေးတွေနဲ့ထပ်ပြီးတော့ထည့်ပြောခြင်းတဲ့အတွက်ကြောင့်ဒီလက်ချားလေးဆိုမှပြင်ဆင်ပြီးတော့ဒါပြောရခြင်းဖြစ်ပါတယ်။အဲ့တော့ flat and infectious diseases ပေါ့နော် flat ကတော့ flat ဆိုတာရေကြီးတာရေရှမ်းတာအကုန်ပါတယ်အဲ့ဒါနဲ့တွေ့ဖက်ပြီးကျွန်မတို့ infectious diseases တွေပေါ့နော်ကူးစက်ရောဂါတွေဖြစ်တတ်တာတွေရှိရယ်နံပါတ်1ကရေဖြစ်တဲ့အတွက်ကြောင့်ရေကနေတဆင့်ကူးစက်တဲ့ရောဂါ waterborne diseases တွေရှိမယ်နောက်တစ်ခုကျ vector borne diseases ပေါ့နော် vector borne ဆိုတာကျွန်မတို့ပိုးမွှား insect အစတွေရပြီးဒီလိုအကောင်တွေပေါ့နော်အကောင်ဗလောင်တွေကနေပြီးတော့မှတဆင့်ကူးစက်တဲ့ကောင်ရှိတယ်ဆိုတော့ကျွန်မလူတွေရှိကိုပိုးတွေကတိုက်ရိုက်မကူပဲနေအဲ့ဒီ insect အကောင်ဗလောင်တွေကနေတဆင့်ကူးစက်တဲ့အတွက်ကြောင့်မလို့ vector borne diseases လို့ကျွန်မတို့ဒါသိထားလို့ရတယ်အဲ့တော့အဲ့ဒါတွေအားလေးကိုကျွန်မတို့ရေကြီးရေရှမ်းတာနဲ့ဆက်နွယ်ပြီးတော့ဒါကူးစက်တဲ့ရောဂါတွေထဲမှာပါတယ်နောက်တစ်ခုကကျတော့ crowding လူတွေဒါအစုလိုက်ပြုံလိုက်ဒါကေဆေးကြီးစခန်းကြီးပြည်လဲနေရာကြားတိုင်းစခန်းကြီးမှာဆိုလို့ရှိရင်ဒါအေးမိမိအိမ်မှာလိုမျိုးမနေရပဲနေလူကယ်ဆေးရေးစခန်းမှာလူတွေကြက်ညက်ပြီးတော့နေရတဲ့အခါမှာဆိုရင် crowding ဆိုတဲ့ပြဿနာဖြစ်လာတယ်။အဲဒီအခါမှာလူချင်းချင်းကျွန်မတို့ကူးစက်တဲ့အနေအထားမျိုးတွေပို့ပြီးတော့ဖြစ်လာတယ်။ဥပမာဆို TB လိုဟာမျိုးပေါ့နော်။ TB ရောဂါရှိတဲ့လူတယောက်ဒီအဲ့လိုလူကြက်ညက်ထဲမှာကယ်ဆေးစခန်းကြီးထဲမှာအများနဲ့အတူတူစုပေါင်းနေထားတဲ့အခါမှာဆိုလို့ရှိရင်ဒါပြန့်နှံ့တဲ့အနေအထားမျိုးတွေပို့ပြီးတော့ဖြစ်လာမယ်ပေါ့နော်။ဆိုတော့ဒီယောဂါဒီအခြေအနေသုံးခုပေါ့နော်ယောဂါကူးစက်တဲ့ပုံစံကတော့ waterborne disease, vector-borne diseases နဲ့ crowding ဆိုပြီးတော့ကျွန်တော်တို့ဒါခွဲခြားပြီးတော့လေ့လာလို့ရပါတယ်။အဲ့တော့ HLF ဆောင်းပါးမှာတော့ကျွန်တော်တို့ဒါနဲ့ပတ်သက်ပြီးတော့ဘယ်နိုင်ငံတွေမှာဖြစ်တယ်၊နောက်ဘယ်လိုမျိုးယောဂါတွေကိုကျွန်မတို့ဒါတွေ့ရတဲ့တွေဘာကြောင့်ဖြစ်တာလဲဆိုတာတော့ဒါအချက်အလက်ထောက်ထားနေကွာရေးထားတာလေးတော့ရှိပါတယ်။ဒါ Facebook ဆောင်မြင်တာပါကျွန်တော်တို့ဖတ်ကြည့်လို့ရပါတယ်။ဒါကျွန်မတို့ Facebook page ကစောင်းမလေးဖြစ်ပါတယ်။အဲဒီမှာကမ္ဘာနိုင်ငံတွေရဲ့မှတ်တမ်းတွေရေကြီးရေရှမ်းတဲ့ဖြစ်ခဲ့ဖြစ်စဉ်တွေနဲ့အတူဖြစ်တဲ့ရောဂါတွေအကြောင်းပါကျွန်မတို့ရောဂါအမည်လေးတွေတွဲပြီးတော့ရေးထားပါတယ်။လေ့လာလို့ရပါတယ်။အဲကျွန်မတို့ comment မှာလည်းပဲဒီ link လေးကိုထည့်ပေးထားတာဖြစ်ပါတယ်။အဲ့တော့ကျွန်မတို့ waterborne diseases ဆိုတာကမတန်ရှင်းတဲ့ရေရည်နဲ့တစ်စင်းကူးစက်တာဖြစ်ပါတယ်။အဲ့တော့အဲ့ဒါမျိုးကျွန်တော်တို့တောက်သုံးမိတာဒါမှမဟုတ်လို့ရှင်နေကိုခန္ဓာအရေးပြားဒါကျွန်တော်တို့ခန္ဓာကိုယ်ရေးဒါအမေးပါမျက်နှာပြင်နေပေါ့နော် mucous membrane အနေနဲ့ထိတွေ့မိတယ်ဆိုလို့ရှင်တော့အဲ့ရေတွေနဲ့ပါတယ်ဗက်တီးရီးယားတွေပိုးမွှားတွေပဲဝင်ရောက်တယ်ဆိုလို့ရှင်ရင်ကျွန်တော်တို့ခန္ဓာကိုယ်ကူးစက်နိုင်ပါတယ်အဲ့တော့နံပါတ်1က cholera ကာလာဝံရောဂါဒါဗက်တီးရီးယားကြောင့်ဖြစ်တာပေါ့နော် vibrio ဗက်တီးရီးယားကြောင့်ဖြစ်တာနောက်တစ်ခုကကျွန်တော်တို့ diarrhea diarrhea ဖြစ်စေတဲ့ကျွန်တော်တို့ bacteria now virus parasite အများကြီးရှိတယ်ဒါနဲ့ပတ်သက်ပြီးကျွန်တော်ရှေ့ပိုင်းမှာတိစာသေးုပ်ကွဲပြီးတော့ causal agents ပေါ့နော်ဖြစ်စေတဲ့အကောင်အနေနဲ့တကွာဒါတိစာလေးပြောပြခဲ့ပြီဖြစ်တယ်ဒါကျွန်တော်တို့ရဲ့ laboratory step တွေဆိုလို့ရှိရင်တော့ဒါ community survey အထိပါဒါလုပ်ခဲ့ပြီဖြစ်တယ်ပေါ့နောက်တစ်ခုကကျွန်တော်တို့ဝမ်ကယောဂတွေရဆိုလို့ရှိရင်မိပါဝမ်ကယောဂပေါ့နော်ဒါ bacteria တွေကြောင့်ဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီစာဆွေးနွေးပေးခဲ့တာရှိတယ်။နောက်တစ်ခုကကျွန်တော်တို့အသေးအောင်တော့ A ပေါ့နော် hepatitis A ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဒီ viral hepatitis ပြောလိုက်ပြီဆိုလို့ရှင် B ရော C ရောဟာဒါအဖြစ်များတယ်ကူးစက်တာများတယ်ဆိုပြီးသိကြတယ်။အဲ့တော့ viral hepatitis A ဆိုလို့ရှင်ရဲ့နောက်တစ်ခုက E ဆိုလို့ရှင်ရကြတော့ဒီမတန့်ရှင်းတဲ့ဒါဒီအစာအညစ်အကြေးတွေပေါ့နော်ဒီအစာတောက်တွေထဲမှာဒီအညစ်အကြေးတွေပါလာမယ်မစင်အညစ်အကြေးတွေတစ်ဆင့်ဒါဒီယာတွေကူးစက်မယ်ဆိုလို့ရှင်တော့ဒါကတချို့သောအုပ်စုတွေပေါ့ဥပမာဆိုကျွန်တော်တို့ဒီကိုယ်ဝန်ဆောင်အမျိုးသမီးအုပ်စုတွေဆိုလို့ရှင်တော့ပို့ပြီးတော့ပြင်းထန်တဲ့တာမန်လူတက်စားလို့ရှင်ပြင်းထန်တဲ့ဝေဒနာကိုခံစားရတဲ့အခါမြင်လို့ရှင်အသက်ပါပါတဲ့ပါတယ်နောက်တစ်ခုကကျွန်တော်တို့ type 5ပေါ့နော်ဦးရောင်ငန်းပြအထက်လောက်အောင်ကျုပ်လို့လည်းဒါပမာလို့ပြောကြတာရှိတယ်အဲ့တော့ဗက်တီးရီးယားကြောင့်ဖြစ်တာအဲ့တော့ type 5နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ယောဂဘယ်လိုမျိုးပုံစံနဲ့စဖြစ်တယ်လဲနောက်ယောဂကိုရက်ခဏမပြဘူးနဲ့တေဆောင်တဲ့လူတီးတဲ့မှာဆိုလို့ရှင်ကဘယ်လိုမျိုးပုံစံဖြစ်တယ်လဲဆိုတာရယ်ယောဂဘယ်လိုဆက်စည်းမလဲယောဂဘယ်လိုဖြေထုတ်မလဲဆိုတာတွေပါကျွန်တော်အကျယ်တဝင်းရှင်းပြပေးပြီးဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ကြားရရပါဝမ်းပြတ်တဲ့ဒီပြဿနာကိုဖြစ်စေတတ်တယ်ဒီကတော့သူဒီရေကနေတဆင့်ကူးစက်တယ်ဒါအကောင်လို့ဆိုလို့ရှင်ပို့ပြီးတော့မှန်တယ်ပေါ့နော်ရေထဲမှာနေပြီးတော့ဒါကျွန်တော်တို့ဒီအစားအသောက်တဲ့ထဲကိုဒါကဒါမစင်မြေကြီးစားတွေရပြီတချို့တော့ဒီ source တွေကနေတဆင့်ပေါ့နော်ဝင်တဲ့နေသားတွေရှိတယ်ဒါဆိုလို့ရှင်ကျွန်တော်တို့ကူးစက်တယ်ပေါ့နော်နောက်ကျွန်တော်ရေထဲမှာနေပြီးတော့ဒါရေကူးတဲ့စားတွေရပြီဒီလိုပုံစံမျိုးတွေဆိုလို့ရှင်လည်းပဲအဲ့ဒီယောဂပိုးရှိတဲ့အနေထားမှာဆိုလို့ရှင်အဲ့ရေ
ကီကူအရေကူးတဲ့ကန်တို့စသည်ရပြီဒါတွေကနေပြီးတော့လည်းပဲကူးစက်တတ်ပါတယ်ပေါ့နော်နောက်တစ်ခါကျစမတို့အခုချိန်ဒီစာမဆွေးနွေးပေးရသေးရတော့ leptospirosis ဖြစ်ပါတယ်စမတို့ကပိုးစိတ်တင်တယ်လို့ပဲရေးထားတယ်တကယ်ကတော့စမတို့ leptospira ဒီ bacteria ဆိုတာဒီစမတို့ခန္ဓာကိုယ်ထဲကိုရောက်သွားပြီဆိုလို့ရှိရင်တော့ခန္ဓာကိုယ်အထဲကဒါအတွင်းကလေးစားမှန်သမျှပေါ့နော်အကုန်လုံးကိုဒုက္ခပေးတတ်တဲ့အတွက်ကြောင့်စမတို့ပိုးစိတ်တင်တယ်လို့ရေးထားတာဖြစ်ပါတယ်အဲ့တော့ရှင်းပါမယ်စမတို့ syphilis နဲ့ပတ်သက်ပြီးတော့ဒီစာတီးခဲ့ကြပြီးသားပေါ့နော်တကယ်ကတော့စမတို့ဒီ spiral keys 3កောင်នេះមកဆိုရှင် laptop spiral လေးပဲប៉ាវិញ ਨੇ ប៉ុเนาะអរហូឈីបានក syphilis ទីပြောគេពីពីဆိုរឿងឆេងមកចាំរ laptop spiral ចောင်းលេនេះមកថេពីរပြောតាពីមកណាត់គាត់ស្មារូ polio យោទីយោការប៉ុเนาะទូអាលេវិញស្មារូមិនសិនញីជីប៉ុเนาะកានីពីរទិសិនដាខណាគូរេស្មារូឌី fecal oral route កានីពីគូសិតពីរដៃណៅសិតរេဖြစ်ឡាយចោទីរេយោការဖြစ်បាយប៉ុเนาะអរ laptop spiral ស្មារូទីឆាលីပြောပြតាពីមកប៉ុเนาะឌីនេះមកဒါကျမတို့ရှိ HL Lab ဒါဒီ YouTube page မှာဆိုလို့ရှိရင်တော့အဲဒါလေးတွေကျမတို့တင်ပို့ချခဲ့ပြီးဖြစ်တယ်အဲ့တော့မိဘဝင်ကရောဂါဥရောငယ်များ type 5နောက်ကကျတော့ကိုမျက်ဝင်ရှော့ဖြစ်စေကျမ causal agents ပေါ့နော် part 1 part 2ကျမနှစ်ပိုင်းခွဲပြီးတော့ပြောထားတယ်နောက်တရားတော်ဝါယောဂရှာဖွေခြင်းအခြေရမှာတရားတော်ဝါ A E ကိုတော့စာတင်ပထမလေးအကြောင်းလည်းထည့်ပြီးတော့ပြောထားတယ်ကာဝေးကြီးတွေလည်းပဲရှိရပေါ့နော်နောက်ကကျမတို့ရေရကူးဆက်တဲ့တန်ခါဖြစ်တဲ့ဂျာဒီယာဂျာဒီယေးစစ်ကြောင့်ပြောခဲ့ပြီးသားနောက်တစ်ခါကျတော့ကျမကာလာဝိုင်းရောဂါဖြစ်စေကော်လိုရာနဲ့ပတ်သက်ပြီးတော့ပြောခဲ့ပြီးသားပေါ့နော်ယောဂရှာဖွေဘယ်လိုမျိုးယောဂဖြစ်တယ်လဲဆိုတာလေးပဲကျမတို့case တင်တဲ့ကွာဒါပြပြခဲ့ပြီးဖြစ်ပါတယ်အဲ့တော့ flooding health risk ဆိုပြီးတော့ဒီမှာရေးထားတယ်ကျမတို့ဒီကျမအရေးနဲ့ပတ်သက်ပြီးတော့ risk တွေဘာတွေဖြစ်တယ်လဲဆိုရဲအားနဲ့ပတ်သက်ပြီးတော့ရေးထားတယ်အဲဒီကဒီ channel တစ်ခုပေါ့နော် American channel တစ်ခုက clinical medicine အနေနဲ့ရေးထားတယ်ဒီမှာဆိုရှင်ဘာတွေပါလဲဆိုတော့ type 5ကထိတ်ဆုံးကပါတယ်ပေါ့နော် type 5ပြီးတော့ cholera နောက်ကဆက် leptospirosis ပါတယ်နောက်ကကျမတို့ဒီ vector borne diseases တွေရဆိုရှင် malaria ဒါရေးကြီးရဲ့ထဲမှာပါတယ် dengue ပြုလွန်တဲ့ကွေးပါတယ်နောက်ကကျမတို့ yellow fever လို့ခေါ်တယ်အဝါယံ fever ပေါ့နော်အဲ့တော့အဝါယံဘာလို့ဖြစ်ရလဲဆိုတာပြင်ဆင်မှတ်ထားပြီးတော့ရှင်းပြပေးမယ်ပေါ့နော်အဲ့တော့ vector borne ဒီစည်းတွေမှာဆိုရင်မလေးရာဒန်ဂီဖီဘာဆိုပြီးဒီမှာကျမတို့ရေပုံစံလေးနဲ့ဒါထည့်ပြတာရှိရယ်။နောက်ရေကြီးသီးတဲ့ဖြစ်တဲ့ရေကြီးကနေတဆင်မှာကျမတို့ကူးဆက်တဲ့ water borne disease ဆိုလို့ရှိရင်တော့ type 5 cholera နဲ့ leptospirosis ပါဝင်နေဆိုတော့ကျမတို့ဒီမှာမြင်ရမှာဖြစ်တယ်ပေါ့နော်။အဲ့တော့ကျမတို့ဒီဟိုပါဆိုလို့ရှိရင်တော့type 5ဆိုလို့ type 5 to cholera leptospirosis waterborne disease ဆိုလို့ရှိရင်တော့ကျမတို့ကိုယ်ပူချိန်တက်တာခေါင်းကိုက်တာဝမ်းချုပ်တာဝမ်းပြတ်ဝမ်းလျှော် OR ဟာကိုယ်ပူချိန်ယူတက်တက်တာဖြစ်တတ်တယ်ခေါင်းကိုက်တာချမ်းထုံမှာစတဲ့ပတ်တာဖြစ်တတ်ပါတယ်နောက်မလေးရီးယားဆိုအားလုံးသိကြပြီဒါအဖျားတက်ချမ်းထုံမှာကိုယ်လက်ကိုက်ခင်မပြုတ်ရမယ်အဲတခြားသောဒီကျမတို့ dengue လိုဟာမျိုးဆိုလို့ရှိရင် pain behind the eye ပေါ့နော်ဒါမျိုးဖြစ်တတ်တယ်ပေါ့နော်မျက်လုံးနောက်မှာအောင့်နေဆိုကိစ္စမျိုးတွေဖြစ်တတ်တယ်နောက်ဆုံးကျမတို့ yellow fever ကြတော့အဖျားတက်တာပြုတ်ရတာဖြင့်ဘိုင်းအောင်ဖြစ်တတ်တယ်ပေါ့နော်အဲ့တော့တချို့ကိစ္စတွေဆိုလို့ရှိရင်တချို့တော့လူနာတွေဆိုလို့ရှိရင်တော့ case တွေဆိုလို့ရှိရင်တော့ပို့ပြီးတော့ပြင်းထန်တယ်အရင် serious ဖြစ်တယ်ဆိုလို့ရှိရင်တော့အသံအနေနဲ့နေဆက်တဲ့ဒီပါကျမတို့ကြုံတွေ့ရနိုင်ပါတယ်ဒါတွေကတော့ကျမတို့ဒါပညာပေးနဲ့နောက်တစ်ခါကျတွဲဖက်ပြီးတော့ဘယ်လောက်ထိပြင်းထန်နေတယ်ဆိုတော့မှတ်သားနိုင်မှုရဲ့အတွေ့အကြုံအုပ်စုခွဲခြားနိုင်ခြင်းရဲ့အတွေ့အကြုံဒီမှာဆိုရင်ကျမတို့ seal လေးတွေပါတွဲပြီးတော့ရေးထားတော့တွေ့ရမှာပေါ့နော် type 5ဆိုရင်ပါ CP epsilon နာ tramadol brain server မျိုးတော့ဆိုပြီးမယ်နောက်တစ်ခါကျတော့ဒီmalaria solution နဲ့ပါ CP chloroquine ပါညာပေါ့ဒါသူ့နဲ့သက်ဆိုင်တဲ့ဆီးတွေကိုတွဲပြီးတော့ရေးထားတယ်နောက်တစ်ခါကျမတို့ယောဂဖြစ်တဲ့ဒီဟိုပါ incubation period ပေါ့နော်ယောဂပြိုးတဲ့အချိန်မျိုးပါတွေ့ရတာ type 5 solution 3ရက်ကနေ4ရက်ယောဂပြိုးတယ်နောက်တစ်ခါကျတော့ smart cholera ဆိုရင်နှစ်နာရီလောက်ကြီးနေရ9ရက်လောက်တွင်ယောဂပြိုးရယ် leptospirosis solution တော့တစ်လလောက်ထိယောဂပြိုးတဲ့အချိန်ကြာတတ်တယ်ပေါ့နော်မလေးရဆိုလည်းအဲ့လိုပဲဒန်ကြီးဆိုလို့ရှင်တပတ်လောက်နဲ့ယောဂပြိုးတယ်ရေလုတ်ဖီပါဆိုလို့ရှင်တော့3လ5ရက်နဲ့ယောဂပြိုးတယ်ဆိုတော့ကျမတို့တွေ့ရမှာဖြစ်တယ်ပေါ့နော်ဒီဟိုဟာလေးဆိုလို့ရှင်တော့ကြော်ညာပုံစံမျိုးလေးဆိုလို့ရှင်တော့ပိုးရဲကျမတို့မှတ်ရလွယ်တယ်ပေါ့နော်စာရွက်ပုံစံလေးရေးထားတဲ့အတွက်ကြောင့်မလို့ဆိုတော့ဒါလေးကကျမတို့ပြောချင်တာကတော့ flooding နဲ့ပတ်သက်တဲ့ဒါကျန်းမာရေးဒါအနေရည်ပေါ့နော်ရှိတဲ့နေသားလေးကျမတို့မြင်ရမှာဖြစ်တယ်ပေါ့နော်တရွယ်ထဲမှာမြင်ရတယ်ပေါ့ဒါကကျမတို့ကကတုံးလေးနဲ့ပြထားတာပေါ့မြင်ရတာလွယ်အောင်လို့ diarrhea ဝက်ပြက်ဝမ်းလျှောတာ type 5ဥရောငယ်များထလန်အောင်လျှောလို့လည်းပြောလို့ရတယ် jaundice ဒါဝါရအသေးရောက်တာရှိတယ်cholera ဒါကာလာဝမ်းယောဂါဆိုပြီးတော့ကျမတို့သိထားကြရတာရှိတယ်နောက်တစ်ခါကျတော့ malaria chikungunya လို့ခေါ်တယ် vector တွေကြောင့်ဖြစ်တဲ့ vector borne disease တွေလည်းပဲဒါက water borne disease တွေထဲမှာပါတယ်ပေါ့နော်အဲ့တော့အဲ့ဒါတွေအကုန်လုံးကျမတို့ consuming clean water တန်ရှင်းတဲ့ရေတောက်သုံးခြင်းအပြင်ကာဝယ်နိုင်ပါတယ်လို့ကတုံးလေးနဲ့ပြောပြထားတာပါအဲ့တော့မကာဝယ်တဲ့ပုံစံလေးကိုလည်းပဲထပ်ပြီးတော့ရေးထားတယ်လက်စေးပါစက်ပြာနဲ့ဒီစာစေးပေါ့နော် at least 30 second လောက်ဒီစာစေးပြီးတော့မှပဲ waterborne diseases ကိုကျွန်တော်တို့ကာဝယ်လို့ရမယ်အဲ့အဲ့ဒါလေးကျွန်တော်အစာအစာရုပ်ရည်ရုပ်ဒီအစာ
ပြင်ဆင်တာပေါ့နော်အစားအစာပြင်ဆင်တာနောက်တန်းစင်းတဲ့တောက်သုံးရေးအတွက်ဆိုလို့ရှိရင်လည်းပဲအဲ့လိုမျိုးကျမတို့ကပြင်ဆင်တယ်ဆိုလို့ရှိရင်ရေခတ်တဲ့စတဲ့ဒါမျိုးတွေကိုကျမတို့ကဒီချက်တိစာလက်တိစာစီစဉ်ရဖြစ်မယ်လုံဆောင်လို့ရမှာဖြစ်ပါနောက်တစ်ခါကျမတို့ရေကျူချက်တောက်တဲ့ကိစ္စပေါ့နော် treated ဒါမှမဟုတ်ရှင်တဲ့ point ဒါရေသန့်ဘူကရေဒါမှမဟုတ်ရှင်တဲ့ပဲကျူချက်ထားရေကိုသာတောက်ပါတက်ပွားတာလို့ခေါ်တယ်ရေပိုက်ကောင်းအကြားတဲ့ရေမတောက်နေပေါ့နော်ဘာလို့လဲဆိုတော့ရေပိုက်ကောင်းဆိုတာဒီရေစီးရေရှမ်းနေဆိုတဲ့အချိန်မှာဒီရေ source တွေကကျမတို့ညစ်ပတ်နေနိုင်တယ်ပေါ့နော်အဲ့တော့အဲ့တက်ပွားတာကိုလောလောဆယ်မှာမတောက်ဘဲနဲ့ဒါအားလုံးပြင်ဆင်ပြီးတဲ့အချိန်ညမှာပဲတက်ပွားတာအသုံးစရမှာဖြစ်တယ်ပေါ့အဲတောက်မယ်ဆိုလို့ရှိရင်ညတော့ကျမတို့တက်ပွားတာကဆိုလို့ရှိရင်အဆင်မပြေဘူးပေါ့နော်နောက်အစားအသောက်တွေဆိုလို့ရှိရင်ဒီစားစီကျော်တန်ရင်မီမှာပဲကျမတို့စားမယ်ပေါ့နော်အဲကျမတို့ raw တွေစားရဆိုလို့ရှိရင်ညတော့ပို့ပြီးတော့ဒီအဲကုဆတ်ရောဂါတွေပို့ဖြစ်နိုင်ကြတော့ကျမတို့ဒီစားလေးချက်ပြုတ်ပြီးခါကျတော့ရှင်နဲ့ဒီစားကျွန်တော် hot water နဲ့ဒီစားပြုတ်ပြီးတော့มาပဲအသီးရွက်တွေဆိုလို့ရှင်လည်းစားဖို့အတွက်ပြောထားတယ်နောက်တစ်ခါကျတော့ကျွန်တော်တို့ဒီစွန့်ပစ်ပစ္စည်းဖြစ်တဲ့ကိစ္စတွေပေါ့နော်ဒါတကူရေတန်ရှင်ရေတော့ပစ္စည်းစွန့်ပစ်တာညစ်ကြေးစွန့်ပစ်တယ်ဆိုတဲ့ဟာကိုလည်းပဲကျွန်တော်ဒီစားလေးစနစ်တကျသွားဖို့အတွက်ကိုဒီမှာပြောထားတယ်ပေါ့နော်ဒါကတော့ prevention ကိစ္စဖြစ်ပါတယ်ကျမတို့ leptospirosis အကြောင်းပြောမယ်ဆိုလို့ရှိရင်သူကဘယ်ဟုတ်စုရလဲဆိုတာပြင်ကြည့်ဖို့လိုတယ်ကျမတို့ဒါကဒီ spirochetes 3កောင်ပေါ့เนาะဒီမှာဆိုလို့ရှိရင် Treponema pallidum syphilis ပတ်သက်တာကိုကျမတို့ကြည်ကြဲပြင်းပြင်းဆွေးနွေးခဲ့ပြီးဖြစ်တယ် lab တွေလည်းလုပ်ခဲ့ပြီးပြီးအခုချိန်မှာလည်းပဲ laboratory ပါ run နေစစ်ဆေးနေကြပြီးဖြစ်တယ်ပေါ့เนาะအမကြခင်မှာလည်းပဲကျမတို့ဒီ proficiency test program ကိုဝင်ရတော့မယ်ပေါ့เนาะဒါ sample တွေဖြေကြရတော့မယ်အဲ့တော့အဲ့ဒီမှာကျမတို့မဆွေးသေးစားမဆွေးနွေးပေးခဲ့ရတဲ့ဒါ leptospira ပါ borrelia ပါပေါ့เนาะ borrelia ခဏထားပြီးတော့ခါကြတော့ဒီနေ့မှာကျမတို့ leptospira ကြောင့်ပြပြပြီးသွားမယ်သူဒီ bacteria အဆုဘက်တီးရီးယားဖြစ်တယ်ပေါ့နော် leptospira enterogen ဖြစ်တယ်အဲ့တော့ကုဆတ်ခံရတဲ့လူဒါမှမဟုတ်ရှင်လည်း bacterium ရဲ့ C ရနေတဆင်ပေါ့နော်ကုဆတ်ပြန့်နေတာအိုးကျွန်မတို့တွေ့ရမှာဖြစ်တယ်ဆိုတော့ကျွန်မတို့ကယောဂလက္ခဏာပြဒီလူရဲ့ဒီလူခဏလူတို့ရဲ့ဒီလူဒီကုဆတ်ခံရတယ်ဆိုလို့ရှင်သူ့ရဲ့ C ရနေတဆင်အမြဲတမ်းကတခြားတရားကိုကုဆတ်ဖို့ရတော့အစင်းနေဖြစ်နေပေါ့နော်အဲ့တော့အများသောအားဖြင့်ဒီလူဆိုလို့ရှင်တာပါဒါအိမ်သားပါဒါညစ်ချင်းဆွန့်ပြစ်တယ်ဆိုလို့ဆိုစီအောင်နော်ဒါတရိစံနေဆိုလို့ရှင်တော့တွေ့ရတဲ့နေရာမှာ C ဆွန့်ပြစ်ကြရတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးအနေထားအတွက်ချက်လို့ကြအောင်မတန့်ရှင်းတဲ့ရေ source တွေရှိတယ်ဆိုလို့ရှင်တော့အဲ့ယောဂတွေပါလာမှာပဲကူးမှာပဲပေါ့နော်ကျွန်တော်ဒါလက်ကြောက်စရာကောင်းတဲ့ data တခုဖြစ်ပါတယ်အဲ့တော့ဘာတွေကြောင့်ဖြစ်တယ်လဲဆိုလို့ရှင် hurricane မုန်တာရေကြီးရေရှမ်းစတဲ့နေရာဒါမျိုးမျိုးတဘောဘီရဲ့နေရာကြောင့်မလို့ရေစိုးရေညစ်တွေဆံမတို့ပတ်ဝန်းကျင်မှာများပြားလာပြီဆိုလို့ရှင်တော့အဲ့ယာရင်နဲ့ထိတွေ့မိတဲ့ကောင်မှဖြစ်ပွားနိုင်တယ်အများကြီးမြင့်တက်လာတာဖြစ်ပါတယ်အဲ့တော့ကျွန်မစောင်းမားတယ်မှာလို့အားလေးတခြားလေးရေးထားပါတယ်ပေါ့နော်ဘာဖြစ်လို့အဲ့လိုမျိုးဖြစ်ရလဲအဲ့လိုကျွန်တော်ထိတွေ့အကူဆက်နှုံးနေဘာလို့အဲ့လိုမြင်ရလဲဆိုတော့ကျွန်မဒီစားလေးရေးပြထားတယ်။နောက်ကလည်းကျွန်မတကယ်လို့ကုသမှုမခံဘူးဆိုလို့ရှင်တော့ကျွန်တော်ခုနကပြောခဲ့သလိုကလေးစားရည်ပျက်စီးရောက်ကဲအုံနာအမေရအသေးပျက်စီးတာအဲ့ဒါဆိုတဲ့ကျွန်တော်ဆိုင်ရာကိစားရည်ပြင်ဆိုတော့အသက်ဒီဆုံးတဲ့ဒီပါပြင်တဲ့နယ်ပါနှစ်ဆင်ကျွန်တော်တို့ကမာပါဆိုရှင်လူပေါင်းတသန်းလောက်မှာအဲ့ဒီ leptospirosis ရောဂါကိုခံထားအဲ့ထဲမှာကျွန်တော်6000ခန်းလောက်ကကျွန်တော်နှစ်ဆင်ဒီဆုံးနေဆိုတော့ဒါကိုကျွန်တော် data တွေရတွေ့ရှိရတာပေါ့နော်ဆိုတော့ leptospirosis ရောဂါဒီပေါ်စားလို့မတင်တဲ့ရောဂါလို့ကျွန်တော်တို့ပြောလို့ရတာပေါ့နော်သူတို့ကျွန်တော်တို့အခုလိုမျိုးရေကြီးရေရှမ်းတာဖြစ်တယ်နောက်တစ်ခါကျတော့ကျွန်တော်တို့ဒီမတန့်ရှင်းတဲ့ရေ source တွေနဲ့ထိတွေ့မိတဲ့ဆိုတော့အဲကိစ္စမျိုးပို့ပြီးတော့များလာတယ်နောက်စစ်ဘေးဆောင်စခန်းတွေများလာတယ်စသည်ဖြင့်ဒီလိုမျိုးအဲရေကောင်းရေတန်းရနေဖက်ခဲတယ်ဆိုတော့ဒီဒေတာတွေမှာဆိုလို့ရှိရင်ပို့ပြီးတော့ဒီပြဿနာကိုကြုံရနိုင်ပါတယ်အဲ့တော့ဒီဘေးမှာကြွက်တကောင်ရှိရယ်ကြွက်ကသူကကျိုးခွင်းကင်ထားရယ်အဲကျိုးခွင်းနဲ့သူကဒီလိုက်ဆွမှာလဲဆိုဒီမှာအောက်မှာလူတွေရှိရယ်ကြွက်ကြီးကအကြီးပဲလူကလူရဲ့သေးလေးတွေဖြစ်နေရပါတော့ဆိုရာကကြွက်ကနေပြီးတော့ကြွက်ရဲ့ဒီဟိုပါပေါ့စီးပေါ့နော်မစင်အဲဒီသူ့ရဲ့ဒီဆွန့်ပစ်တဲ့ဒီစီးကနေပြီးတော့မှတစင်မှာတခြားလူတွေကိုကူးစက်ဝင်ရအတွက်ကိုလိုက်ပြီးတော့ကျိုးခွင်းလိုက်ဆွနေရယ်အဲပြဿနာပြီးတော့မယ်ဒုက္ခပြီးတော့မယ်လို့ဆိုပြီးတော့တင်စားခြင်းနဲ့ကတ်တုံးဖြစ်တယ်ပေါ့နော်အဲဒီဘက်မှာတော့ဒီ leptospira enterogen bacteria ရဲ့ပုံစံလေးကိုနည်းလေးပို့ပြီးတော့သူကကာလာလေးနဲ့ခွဲပြထားတယ်ပေါ့နော်ဘယ်နေရာပါဆိုတော့ကျွန်မဒီနေရာမှာတော့ bacteria ရဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့အသေးစိတ်တွေမသွားဘူးကျွန်တော် training manual ထဲမှာလည်းပဲ bacteriology manual ထဲမှာဒီစာရေးထားခဲ့ပြီးသားဖြစ်တယ်ပေါ့နော်အဲထဲမှာတော့ကျွန်တော်တို့ဒီဟာကို syphilis ဒီနဲ့တွဲပြီးတော့ခါကြတော့ရှင်တွဲပြီးတော့ပြထားတာပေါ့နော်အဲ့တော့တခြားလက္ခဏာတွေနဲ့သူကမှားတတ်တယ်။စင်ကြွေးလက္ခဏာတွေရှိတယ်။ခုနကပဲကျွန်မတို့တွေ့ခဲ့ကြမှာကိုယ်ပူချင်းတက်တာတို့နောက်ကိုယ်လက်ကိုက်တာတို့အဲဒါမျိုးတွေ ਆ ဆိုလို့ရှိရင်တခြားမလေးရီးယားနဲ့လည်းဆင်တာပဲ။တခြားမဟုတ်ကျွန်မတို့ viral influenza ပေါ့နော် flu ကိုက်တာနဲ့လည်းဆင်တာပဲ။ကြောက်ခါကြတော့ leptospirosis ဖြစ်လို့ဖြစ်နေမယ်ကျွန်မတို့သိချင်မှသိမယ်။တချို့ဆိုလက္ခဏာတော့မပြအောင်ကြွေးဟာမျိုးတွေပဲဒီမှာရေးထားတယ်ပေါ့နော်။အဲ့တော့ဗီဒီယိုနဲ့ကြည့်ပြီးပြီကျွန်မတို့နေရက်လောက်ကနေ30ရက်ဆိုတလားလောက်ခန့်မှာဆရာမကျွန်တော်တို့ကယောဂါပြိုးတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်မို့အဲ့ကြတော့မှာပဲတလားလောက်မှာပဲစပြီးတော့ဖျားတာမျိုးဖြစ်တယ်ပေါ့နော်အဲ့တော့အဆင်နဲ့ဆင်းနဲ့ကျွန်တော်တို့တွေ့ရတယ်ကနဦးဆင်းရတော့ဒါတာမယ်ကျွန်တော်တို့ချမ်းတုံဖျားတာခေါင်းကိုက်တာကိုလက်ကိုက်တာ NR1 သွားတာစသည်ပဲဒါမျိုးကျွန်တော်တို့ဒီ flu ပုံစံမျိုးတွေကြုံရတယ်ပေါ့နော်တခဏလောက်တွင်းမှာပဲတာဝတ်တယ်ဒါပေမဲ့အားလုံးတစ်ခါဆင်းမောက်ထပ်ပြီးတော့နောက်ထပ်တက်တာပြီးတော့ထိတ်မကြောက်ထပ်ပြီးတော့ဖျားတာမျိုးဖြစ်နိုင်တယ်ပေါ့နော်
အဲ့တော့အဲ့လိုဖြစ်ရပြဿနာရှိတာကဘာဖြစ်လဲဆိုလို့ရှင်ဒုတိယတဆင့်နေရာကြတော့နောက်ဆက်တွဲဆိုဂျူတွေခုနကပုံမှန်ပြောခဲ့တဲ့ဆရာတို့ကြောက်ကတ်တို့အနှက်ပျက်စီးတာတခြားသောဆရာတို့ကလေးစားတဲ့အသေးပျက်စီးအစတွေဒါမျိုးတွေကကြတော့ပြေးပြေးချင်းနဲ့မှဖြစ်လာမှာဖြစ်ပြီးတော့ခါကြောက်လဲတော့ဖြစ်ချင်းချင်းမပြောက်ပင်နဲ့အဲ့လိုမျိုးရောက်ဆက်တွဲဆိုဂျူတွေကိုဆရာရက်သက်တဲ့ပေါင်းများစွာပေါ့နော်အလနဲ့ချီပြီးတော့ဆရာတို့ခံစားရနေနေပြန်ပြီးတော့ဟိုပြန်နလန်ထားမယ်ဆိုလို့ရှင်လည်းပဲဒါကုသမှုခံယူရဲဆိုလို့ရှင်တော့မြန်နေဆိုရင်လည်းကုသမှုမခံယူဆိုလို့ရှင်နလန်ပြန်ထားဖို့အတွက်ကိုဆရာတို့ကလနဲ့ချီပြီးတော့အချိန်ယူပြီးတော့ကြာတတ်ပါတယ်ပေါ့နော်အဲ့တော့ leprosy ကတော်တော်လေးပြဿနာရှိရဲ့ယောဂတခုဖြစ်တယ်ဆိုတော့ဒါအကျဉ်းများပြီးသိရမှာဖြစ်ပါတယ်အဲ့တော့သူ့ရဲ့အဲပက်သိုဖီဇီယိုလော်ဂျီကပေါ့နော် hypothesis ရှိရဲ့အဲ့တော့ tissue colonization colonize ဆိုတာကျွန်တော်တို့အားလုံးသိကြပြီဒါကျွန်တော်တို့ဒီစုပြုံပြီးတော့ဒါကအဲအများကြီးသွားနေချဲ့လိုက်တာပေါ့နော် tissue မှာသွားပြီးတော့ဒီအကောင်တွေသွားပြီး colonize ဖြစ်တယ်သွားပြီးတော့စုပြုံပြီးတော့နေချဲ့လိုက်တယ်ဆိုရင်ဒီထားမှာဆိုလို့ရှိရင်သူ့ရဲ့ဒီ leprosy ရဲ့ပြဿနာကတခြားအဲ့ပုံစံမျိုးကိုတခြားကျွန်တော်တို့ခန္ဓာကိုယ်ရဲ့နေရာအကုန်လုံးမှာတွေ့ရပဲပေါ့ဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ရဲ့အရည်များတို့နော် mucous membrane တို့ကလည်းတစ်ဆင့်ဝင်သွားပြီးဆိုလို့ရှိရင်တွေ့ရတဲ့ရောက်ရှိပြီးတော့ဟာကြတယ်မှာ muscle heart liver kidney brain digestive tube ဒီအဲ့ဒါဆိုတော့ကျွန်တော်တို့ဒီဟိုပြောတာအစာလမ်းကြောင်းကိုပြောတာပါ digestive ဆိုတော့အစာချေရဲ့လမ်းကြောင်း tube ပါတော့ပြုံပြောကြတာဆိုကျင်တာကျွန်တော်တို့ဒါအစာချေရဲ့လမ်းကြောင်းဒီကျွန်တော်တို့ပါဇက်အကောင်းထဲကနေဝင်သွားလို့ရှိရင်ဒီပြုံပုံစံရှိတဲ့ဒီကျွန်တော်တို့ဦးလမ်းကြောင်းကိုပဲသူပြောချင်တာပဲပေါ့နောက်ထပ်ကျတော့ lungs ဒါဒီအကုန်လုံးမှာသွားပြီး colonize လုပ်တယ်ဗဒိယတွေသွားပြီး colonize လုပ်တယ်အဲ့ဒါကြောင့်ကျွန်တော်တို့အကုန်လုံးထိရလို့ပြောလို့ရတယ်ကလေးစားရှိသမျှကကျွန်တော်အရေးကြီးတဲ့ခန္ဓာကိုယ်ရဲ့ကလေးစားတွေအကုန်လုံးကိုထိတယ်လို့ပြောလို့ရတယ်သွားပြီးဖျက်ဆီးရပေါ့နော်အဲ့တော့ဒီမှာဆိုလို့ရှင် bacteria lyses with GLP release တဲ့အဲ့ GLP ဆိုတာဒီ bacteria ရဲ့ glyco protein ပေါ့နော်ဒါကိုပြောချင်တာဖြစ်တယ် bacteria ရဲ့အမှတ်အသားဖြစ်တယ်ပေါ့နော်အဲ့တော့NAK ဆိုတာကျွန်တော်တို့ sodium potassium ကိုပြောတာဖြစ်တယ် ADPase ဆိုတာဒါက sodium potassium ADPase enzyme ကိုပြောချင်တာဖြစ်တယ်ပေါ့နော်အဲ့ဒီ enzyme ကိုတွားပြီးတော့ hunter inhibition လုပ်တာအဲ့တော့အဲ့ဒီ enzyme ကြောင့်ပြီးဆက်မထပ်ပြောပြမယ်အဲ့တော့အဲ့ဒီ enzyme ဘယ်မှာရှိလဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ရဲ့ cell တွေအတိုင်းမှာရှိတယ် cell ရဲ့မျက်နှာပြင်တိုင်းမှာရှိတယ် cell တွေကိုတွားပြီးတော့ဒါကသူ့ရဲ့ cell ရဲ့ပုံမှန်လုပ်ငန်းစဉ်လည်ပတ်ရန်အတွက်ကိုပြုလုပ်ပေးတဲ့ enzyme မျိုးကျွန်တော်တို့တည်ထားလို့ရတယ်ပေါ့နော်အဲ့ဒီကောင်ကိုတွား inhibit တွားပြီးတော့ hunter လိုက်တာအဲ့တော့ပုံမှန်လုပ်ငန်းစဉ်လုပ်လို့မရတော့ဆိုတော့ဒါကြောင့်ဒီမှာမြင်နေရတဲ့အတိုင်းပဲ cell ဒီမှာဆက်အကုန်လုံးရဲ့အဲလုပ်ငန်းစဉ်တွေပြောင်းရင်းပြီးတော့ဟာကျတော့ cell တွေပျက်စီးရဲ့ဒါ cell death ဖြစ်တယ်ပေါ့နော် cell တည်သွားရဲဆိုကိစ္စတွေဖြစ်တယ်ပေါ့နော်ဆိုတော့ဒါပါလေးဆိုရင် leprosy ရဲ့အဲသူ့ရဲ့ဒီဟိုပါပေါ့ pathology ဖြစ်တယ်ပေါ့နော်သူခနာကိုမှာသွားပြီးတော့ပြဿနာပြီးရဲ့လုပ်ငန်းစဉ်ဖြစ်တယ်ဆိုတော့သိလို့ရတယ်ဒီမှာဆိုလို့ရှိရင်အဲတော့ muscle မှာဆိုလို့ရှိရင်သူ့ရဲ့လုပ်ငန်းစဉ်မကောင်းတော့အဲတော့ဘာဖြစ်လဲဆိုလို့ရှိရင်ဒါ potassium potassium ADPase enzyme ကိုသွားပြီးလုပ်တော့ခါကျတော့ potassium ရ depletion potassium ရဆုံးရှုံးတဲ့အဲ့အတွက်ကြောင့်မလို့ကြွက်သားတွေမှာ potassium မရှိတော့ခါကျတော့ myalgia ဖြစ်တယ်ပေါ့နော်အဲကြွက်သားတွေနာရီကြိုက်တယ်ဆိုတာဖြစ်တယ်နောက်တစ်ခါကျတော့ကျွန်တော်ကြွက်သားတွေပြိုကွဲတယ်ပေါ့နော်နောက်တစ်ခါကျတော့နှလုံးဆိုလို့ရှိရင်အဲ့လိုပဲနှလုံးရဲ့ potassium ရတက်တင်မှန်တဲ့အတွက်ကြောင့် arrhythmia လို့ခေါ်တယ်နှလုံးဒါနှလုံးခုန်တော့မှန်နာရီဖြစ်တဲ့တွေပေါ့နော် myocarditis ဆိုတာကျတော့နှလုံးကြွက်သားတွေရောင်ရမ်းတဲ့ကိစ္စမျိုးတွေဖြစ်တယ်အသေးဆိုလို့ရှိရင်လည်း jaundice ပေါ့နော်ဒါကအသားဝါးတဲ့ကိစ္စဖြစ်တယ်ပေါ့နောက်တစ်ခါကျ kidney အဲကြောက်ကတ်မှာဆိုလို့ရှိရင်လည်းသူ့ရဲ့လုံငန်းဆောင်တိုင်းမလုံနိုင်တဲ့အကြောင်း potassium excretion potassium တွေ serum နေပြီးတော့ပါလာတယ်ပေါ့နော်လိုအပ်တဲ့ potassium ကလည်းခုနကကမရတော့ acute kidney injury လို့ခေါ်တယ်ဒါလက်တလောဒါကြက်ကွက်ပျက်စီးရဲဆိုရဲလက္ခဏာဖြစ်လာတယ်နောက်တစ်ခါကျ brain မှာဆိုလို့ရှိရင်ခေါင်းတွေရမ်းကြိုက်တယ်နောက်တစ်ခါကျတော့သူ့ရဲ့ cell လုံငန်းဆောင်တိုင်းမလုံနိုင်တဲ့အကြောင်းမလို့ဒါ conscious level ပေါ့နော် order level consciousness ဆိုတာကြတော့သူ့ရဲ့ဒီသိမှုပုံစံတွေပြောင်းလာတယ်ပေါ့နော်ဒါဘယ်နေရာရောက်နေမှမသိတော့ဘူးအဲလူတွေမှတ်မှတ်မိတော့စတယ်ဒါမျိုးတွေဖြစ်လာတကယ်ကတော့အုံနောက်ရဲ့လုံငန်းဆောင်တာတွေဒီစားမလုံနိုင်တဲ့အကြောင်းမျိုးဖြစ်တယ်ဒါ digestive ဆိုလည်းအဲ့လိုပဲ ORN နဲ့ဒါနောက်ကကျတော့ဝမ်းသွားရယ်ဝမ်းပြက်တယ်နောက်ကကျ electrolyte disorder တွေပေါ့နော်အဲဒီမှာရှိရခနာကိုယ်ရဲ့ဓာတ်စားဓာတ်တွေမမှန်တော့ကြတာမျိုးတွေဖြစ်တယ်နောက် lungs အဆုတ်မှာဆိုလို့ရှိရင်လည်းဒီ alveolus တွေပေါ့ဆရာမတို့ရဲ့ဒီလေးအီမှာဆိုလို့ရှိရင်အဒီမှာဖောင်းကားလာတယ်တကယ်တော့သူ့ရဲ့လုပ်ငန်းစဉ်တွေမလုပ်နိုင်လို့ဖြစ်တယ်အဲ့တော့ဖြစ်လဲဆိုလို့ရှိရင်နှလုံးရုပ်တရက် sorry အဆုတ်ရုပ်တရက်ဆရာတို့ဒါရှူအသက်ရှူရဲ့ကိစ္စပါပြဿနာတွေဖြစ်လာပြီးတော့ခါကျတော့အသက်ရှူပြီးတော့အသက်ရှူရက်တန်နေဆိုကိစ္စမျိုးတွေပါဖြစ်သွားတယ်ပေါ့နော် hemoptysis ဆိုခေါ်တယ်သွေးအံ့နေဆိုပြဿနာတွေလည်းပဲရှိတတ်ပါတယ်ပေါ့နော်အများကြီးပဲပေါ့နော်ဒါက leprosy ဆိုတာဒုက္ခဒါကနောက်တစ်ခုလုံးဝကလေးစားရဲတခုမှမလွတ်တဲ့ပုံစံမျိုးတော့ကျွန်မတို့တွေ့ရတယ်ပေါ့နော်အဲ့တော့ကျမတို့ကအရင်ဆိုးလာပြီဆိုလို့ရှင်တော့ဒီမှာမြင်ရတဲ့အတိုင်း Weill disease လို့ခေါ်ပါတယ် very severe leprosy ဆိုလို့ရှင်တော့ကျမတို့ Weill disease ဆိုတာနည်းနည်းပြီးလိုက်တယ်ပေါ့နော်တော့နောက်ကျမတို့ဒီတိုင်းရိုးတနက်ဟိုအဖျားရနာလောက်ကိုတော့ Weill disease လို့မခေါ်ဘူးဒါပေမဲ့အရင်ဆိုးတဲ့ဆိုမှဆိုလို့ရှင်တော့ Weill disease လို့ကျမတို့နာမည်ခေါ်တာဖြစ်ပါတယ်ခုနကပြောရဲဆိုရင် potassium ADPase enzyme နဲ့ပတ်သက်ပြီးတော့ smart panel လေးထည့်ပြီးတော့ပြောပြထားပါရယ်အဲ့တော့ဒီမှာမြင်နေရတဲ့အဝါရအကွင်းလေးရဆိုလို့ကျ cell တလုံးကိုစားပြပါရယ်အဲ့တော့ဒီမှာရှိရတဲ့အပြာရောက်ဒီအချမ်းလေးရတော့ဆိုရင် potassium ADPase ဖြစ်တယ်ပေါ့နော် cell ရဲ့မြင်တဲ့မြန်မာရှိရဲ့ enzyme ဖြစ်တယ်အဲ့တော့ဒီမှာမြင်နေရတဲ့ဒီအနီရောက်၄000လေးရ potassium ဖြစ်တယ် potassium ရဲ့နေရာဒီ enzyme ကြောင့်မလို့ cell ရဲ့ကိုဝင်နေ
တခါဒီမှာဆိုရီယန်ဆိုင်းရောင်အလုံးလေးရဆိုလို့ရှိရင်ဆိုရီယန်ဖြစ်တယ်သူတို့တွေကလည်းပဲဒီအင်ဇိုင်းကြောင့်မလို့အဲဆဲအထဲရနေပြီးဆဲပြင်ကိုထွက်တယ်ပေါ့နော်အဲ့တော့စဉ်းစားကြည့်လိုက်ပေါ့နော်ဒီအင်ဇိုင်းအလုံးမလုံတော့ဆိုလို့ရှိရင်ပိုတက်ဆီယမ်ကြီးဆဲတဲ့မဝင်ဘူးဆဲမှာလိုအပ်တဲ့ပိုတက်ဆီယမ်တက်ကိုမရတော့ဘူးအဲ့ခါကျမတို့ဆိုရီယန်တွေကလည်းပဲဆဲအတွင်းထဲမှာနေပြီးတော့အခါကျဆဲပြင်မထွက်တော့ဘူးအဲ့အတွက်ကြောင့်ပါလဲဆိုရင်ဆဲအတွင်းထဲမှာမလိုလားရပဲနေဆိုရီယန်လည်းပဲအရန်များလာအဲ့လိုမျိုးဆံမတို့ပြဿနာကို cell ခနာကိုရရရှိတဲ့ cell တွေအကြုံတွေ့ရတဲ့အတွက်ကြောင့်မလို့အဲ့ဒီပြဿနာအရင်နောက်ဆက်တွဲနေနေရ cell တွေအကုန်လုံးကျွန်မ tissue တွေပြက်စီးရဲဆိုရင်ကျွန်မရေရအဖြစ်သိထားလို့ရပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် extracellular compartment ဆိုတာ cell ရဲ့ extracellular အပြင်ဘက်ကိုပြောတာပေါ့နော် extracellular cell ရဲ့အပြင်ဘက်မှာဆိုလို့ရှိရင် high concentration of sodium ပေါ့နော် sodium ကသူ့ရဲ့ပို့ပြီးတော့များတယ်တကယ်ကသူကများရမှာဒါကြောင့်မို့ကျွန်တော်တို့ဆိုရီယန်အစိမ်းရောင်ကဒီမှာပို့ပြီးချီချီလေးသူကရှင်းပြထားတာပိုတက်ဆီယမ်ကတော့နေရပေါ့နော်ဆဲအတွင်းထဲမှာဆိုလို့ရှိရင်ပိုတက်ဆီယမ်ကပို့ပြီးတော့များတယ်ဆိုရီယန်ကတော့နေရပေါ့ဒါသူ့ရဲ့ပုံမှန်ရှိရမယ့်လုပ်ငန်းစဉ်ဖြစ်တယ်အဲ့ဒီလုပ်ငန်းစဉ်ပြက်ဆီယမ်ပြန်ရွှန်းသွားပြီဆိုလို့ရှိရင်တော့ခုနကပြောသလိုပဲပိုတက်ဆီယမ်နဲ့ဆိုရီယန်ဒီဆဲအတွင်းပြင်ပုံမှန်နေထိုင်တဲ့နေရာအမျှကြီးမရှိရောပဲနေကျွန်တော်ပြဿနာတွေတက်လာတယ်ပေါ့နော်အဲ့တော့ကျမတို့ဒီ laboratory ဆာဆိုလို့ရှိရင်အဲဘယ်လောက်ထိနေတိုင်းလဲဆိုလို့ရှိရင်ယောဂပို့ပါတဲ့အရှိခြေထဲမှာရက်တစ်ပါးပေါင်းများစွာလာပါများစွာရှင်နေလို့ရတယ်ဒါကြောင့်မို့လို့တော့နောက်ကျမတို့အဲ့ဒီခြေစိုးရေညစ်တွေစတင်ရပြီဒီလိုနေရာမျိုးတွေနောက်ရှိမတက်ဒီခြေစည်းမရှိတဲ့ခြေများမျိုးတွေဆိုလို့ရှိရင်တော့ laboratory ဒီ laboratory ပဲဒီပြရှိနေပါပဲဆိုတော့ကျမတို့တန်တရားထားရမှာဖြစ်တယ်အဲ့တော့တခြားသောကျမတို့အဲလူတွေမှာလက်ရှိတယ်လို့ပြောတယ်ဆိုတော့ကျမတို့ tradition တွေမှာလည်းပဲဒီပို့ရှိတယ်ပြောတဲ့ကြောင့်မလို့ခုနကလည်းပြောထားတယ် Doyen tradition အိမ်မွေးဒရေးဆာအကုန်ပေါ့နော်ဒရေးဆန်ဒီမှာကျွန်တော်ပိုးရီတွေဆောင်ထားတယ်လို့ကျွန်တော်ယူဆထားရမှာဖြစ်တယ်ပေါ့ဒါကြောင့်မလို့လဲပဲအိမ်မှာအိမ်မွေးဒရေးဆန်တွေရှိတယ်ဆိုလို့ကျွန်တော် laparoscopic နဲ့အဲမဖြစ်အောင်လို့ကျွန်တော် laparoscopic က vaccine ပေါ့နော်ကာဝဲဆေးကိုကျူပြီးတော့ထိုးထားလေးရှိကြတယ်ပေါ့ဒါပေမဲ့ဟိုဒရေးဆန်တွေအများကြီးအဆုလိုက်ပြုံးလဲဆိုလို့ရှိရင်တော့ဒါမျိုးချိုးမှဖြစ်နိုင်တယ်ဟိုဒါမျိုးဆိုလို့ရှိရင်ယောဂါပိုးကကူးစက်မှာပဲပေါ့နော်နောက်တစ်ခါကျကျွန်တော်တို့ဒီမှာကူးစက်တိုင်းနဲ့အကောင့်လေးကြည့်လိုက်အိမ်ဒရေးဆန်မွေးမြူရဲ့ live stock ကဒီကျွန်တော်တို့နွားဝက်နောက်မြင်းနောက်တိုးစိတ်အကုန်ပါတယ်အဲ့တော့ကျွန်တော် immigration case and talks ပါတယ်။နောက်ကျွန်တော် twin young တရားဝါကြီးလည်းပါတယ်။ twin young တရားဝါကြီးကျွန်တော်ဘယ်လိုသွားပြီးတော့ကာဝယ်ဆေးထိုးမှလဲပေါ့နော်။အဲ့တော့ကြွက်လူကောင်မျိုးတွေဘယ်လိုသွားပြီးတာဝယ်ဆေးထိုးမှလဲဒါမျိုးတွေရှိတယ်။နောက်ကျရေးနေတရားဝါကြီးမှာလည်းပဲ laboratory ဒါရေးမှာရှိတဲ့အတွက်ကြောင့်မလို့လीအဲ့တော့သူကတော့ကျွန်တော် marine animals တွေဖြစ်တဲ့ sea lion ရော sea ပေါ့နော်လပိုင်စဒါမျိုးတွေမှာ laboratory risk ကသေဆောင်ထားနိုင်တာပဲ။နောက်ကျတော့တောရိုင်းကောင်တွေပေါ့နော် zoo animals တွေနောက် wild pigs တွေပေါ့နော် dog တွေစတဲ့ဒီလိုကောင်တွေမှာလည်းပဲအများကြီးရှိတယ်။ဒါကြောင့်ကျွန်တော်တို့အဲ့လိုကောင်တွေနဲ့ exposure risk ရှိတယ်ဆိုလို့ရှိရင်တော့ laboratory risk ကပို့ပြီးတော့ဖြစ်နိုင်တဲ့ဒေတာတွေဖြစ်လာပြီးခုလိုမျိုးကျွန်မတို့ရေနဲ့ဆက်ဆက်ပြီးတော့မတန်ရှင်းတဲ့ရေနောက်ရေ source တွေအချင်းချင်းပေါ့နော်ကောင်းတဲ့ရေရောတန်တဲ့ရေမတန်တဲ့ရေအကုန်လုံးကျွန်မတို့ရေကြီးရေချမ်းတွေဆိုရင်ပေါင်းပြီးသွားကြရပြီဆိုလို့ရှိရင်အဲ့ချိန်မှာပို့ပြန်တဲ့ပုံတွေပို့ပြီးတော့ chance တွေများလာပါတယ်ပေါ့နော်အဲ့တော့ကျမတို့ laboratory ကိုယောဂကာဝယ်ဖို့ဆိုရှင်သူ blood transmission နဲ့သွားလဲဆိုတော့သိဖို့လိုအပ်တယ်ဒီမှာဆိုရင် disease transmission ကိုကျမနည်းနည်းလေးရေးပြထားတယ်ပေါ့နော်ဒီပုံလေးနဲ့တကွာကျမတို့နည်းနည်းပို့ပြီးနားလဲအောင်လို့ပေါ့ risk factor တွေကဘာရှိလဲဆိုတော့ bleeding အပင်ဆိုင်တာ hunting အမဲလိုက်တာ cutting ရေမြောင်းဖော်တာ canoeing canoe တွေစီးတာ wading နာပြိုး site ပြိုးတဲ့မျိုးစေ့တွေဒါကဒါကျဲရတာပေါ့နော်နောက် skinny လို့ခေါ်တယ်ဒီတောင်တက်တာရေခဲတောင်လိုမျိုးတွေတက်တာရေဒီခဲပေါ့နော်ဒီရေနဲ့ပတ်သက်ပြီးတော့ထိတွေ့တဲ့ကိစ္စတွေနော် fishing အဲငါးများတာ bedding ညာရေချိုးတာရေကူးတာ harvesting လို့ခေါ်တယ်ကျွန်တော်တို့စိုက်ပျိုးတဲ့ပစ္စည်းတွေအကုန်လုံးအပင်တွေရိတ်သိမ်းတာ butchering တားတက်တာနောက် clamming လို့ခေါ်တယ်ကျွန်တော်တို့ဒီကမာကုန်နေပေါ့နော်ရေဆက်တွေမှာကမာတွေသွားပြီးတော့အဲကမာတူးတာပေါ့နော်အဲ့လိုမျိုးလူတွေအဲ့လိုအလုပ်ကိုကျွန်တော်တို့က clamming လို့ခေါ်တာ swimming ရေကူးတာပေါ့အကုန်လုံးဒီကျမတို့ရေနဲ့ပတ်သက်ပြီးတော့ထိတွေ့တဲ့ကိစ္စတွေအဲဒီရေဆိုးရေညစ်ပဲဖြစ်တာမဟုတ်လို့ရှင်တဲ့ရေကူးတဲ့ရေသန့်လို့ဒါယူဆတဲ့နေရာတွေဖြစ်ဖြစ်ပေါ့နော်အဲ့လိုနေရာမျိုးနဲ့ထိတွေ့ရဲဆိုတော့ laparoscopic ကဝင်ဖို့ရဖြစ်ဖို့ရအတွက် chance များတဲ့ risk factor တွေဖြစ်တယ်ပေါ့အဲ့တော့ free living laparoscopy ဆိုလို့ရှင်ကျမတို့ peri လို့ maxillary လို့ခေါ်တယ်ကျမတို့အိမ်မွေးအိမ်နဲ့အနီးတစ်ဝိုက်မှာနေတဲ့ကြွက်တွေပေါ့နော်ကျမတို့အိမ်မွေးကြွက်တော့မရှိဘူးပေါ့လေတကယ်တော့ကျမတို့ဒီအိမ်နဲ့နေဆက်တဲ့နေရာတွေပတ်ပတ်လေးမှာရှိတယ်ဒီ twin young နဲ့ကြွက်ဒီပေါ့အဲ့လိုမျိုး mammals ကြီးရှိရတရားတွေရတဲ့စင်ကျွန်တော်တို့ဒီအဲသူတို့ရှိမှာရှိကျွန်တော်ပိုးကူးစက်နေပြီဆိုလို့ရှင်ပါပေါ့နော်ဒီ laparoscopic ရှိနေပြီဆိုလို့ရှင်တော့သူတို့ရဲ့ urine စီးရဲမှာပါလာတဲ့ရေရာစီးရဲမှာပါလာတဲ့ဒီဟာပေါ့ bacteria ရာဆိုရှင် contaminated water เนาะသူ ਨੇ အဲညစ်ကြီးနဲ့သွားပြီးတော့ match ွန့်နေတာမဟုတ်လို့ရှင်လဲ swine ညစ်ကြီးနဲ့ရောပြီးတော့ခါကြောင်ရှိနေမယ်ဒါဆိုလို့ရှင်ခုနပြောခဲ့သလိုပဲရက်သက်တက်ပေါင်းများစွာလာပေါင်းများစွာဒီကျွန်တော်တို့ကပြင်ပအဲပတ်ဝန်းကျင်ထဲမှာဒီ laparoscopic ရှင်သန်နေနိုင်တယ်
ဆိုကျွန်မတို့ပြောရတယ်အဲ့တော့ mammalian reservoir အနေနဲ့ဆိုလို့ရှင်ကြာတော့ကျွန်မတို့ဘာရှိမလဲဆိုရင် why mammals တွေပေါ့နော်ဒီခွေးတွေစသည်ပတ်တောရိုင်းတိရစ္ဆာန်တွေစသည်ပြီးရှိမယ်ဒီကောင်တွေကနေတဆင်တွေပဲထပ်ပြီးတော့တန်ညာလေးကူးဆက်တယ်နောက်တစ်ခါကျတော့ကျွန်မတို့သူတို့ရဲ့ရွှေဝင်းနေတဲ့မှာ leptospira pallidia တွေပါလာတယ်ပေါ့အဲ့ဒီကပြီးကျွန်မတို့ free living leptospira အနေနဲ့လည်းပဲပြင်ပပြင်ပရှိတယ်ပေါ့နော်အဲ့လိုမျိုးကျွန်မတို့ကူးဆက်တဲ့ဒီတန်တရာအထဲထဲမှာရှိနေတဲ့ဒီအနေအထားတွေမှာသွားပြီးတော့ထိတွေ့ရဆိုလို့ရှိရင်ခုနပြောတဲ့ဒီ risk factor တွေကဒီလိုမျိုးကျွန်မထိတွေ့စေဖို့အတွက်ဒါကအခြေအနေပြည့်ရဲ့အနေအထားတွေပေါ့ဒါကြောင့်မို့ကျွန်မတို့က transmission ကိုကျွန်မတို့ဖြတ်ဖို့ဆိုလို့ရှိရင်တော်တော်ကြီးခက်ခဲတယ်ဒီ transmission မရှိဖို့ရန်အတွက်ကိုဒီ site ကကျွန်မတို့ဖြတ်ဖို့ရန်တော့ခက်ခဲတယ်တွင်းအောင်တူသွားရဲအကောင်လို့ကျွန်မလိုက်ပြီးတော့တုတ်တင်ရှင်းလင်းလို့လည်းမရဘူးနောက် why animals တွေသွားတော့တုတ်တင်ရှင်းလင်းလို့လည်းမရဘူးနောက်ခုနပြောလို့ကျွန်မတို့ကာဝယ်ဆေးထိုးတယ်ဆိုလို့ရှိရင်လည်းတချို့ဒါအိမ်မွေးတိရစ္ဆာန်လိုဟာမျိုးတွေနောက်တစ်ခါကျတော့ရှားဆိုကျွန်မတို့မွေးမြူရေလောက်တဲ့အနေအထားမျိုးတွေဆိုလို့ရှိရင်တော့ရှားကောင်းကြနိုင်မယ်ဒါပေမဲ့အမြဲတမ်းတော့အဲ့နောက်ဒီမှာရှိရကျွန်မတို့ဒီသူ့ရဲ့ဒီသဘာဝဂီယာစနစ်ထဲမှာရှိနေတဲ့ရှင်သန်နေတဲ့ကောင်တွေကတော့သွားပြီးတော့ဒါစီဘွားတော့ခက်ခဲတယ်ပေါ့နော်ဒါကလည်းဆိုရင်ဒီ risk factor ကိုကျွန်မတို့ကတခြားရှင်းလင်းဖို့ရန်အတွက်ကိုခက်ခဲစေတဲ့အခြေအနေဖြစ်တယ်ပေါ့နော်ဒါကြောင့်မို့လို့လည်းဒီ risk factor တွေကိုတည်ထားဖို့လိုအပ်တယ်နောက်ကျွန်တော်တို့ဒီအထူးသဖြင့်အမြဲတမ်းဒီအားတွေနဲ့ထိတွေ့နေရတယ်ပေါ့နော်အနေအထားမျိုးတွေမှာဆိုလို့ရှိရင်ဒီညစ်ပတ်တဲ့ရေတွေနဲ့အမြဲတမ်းထိတွေ့နေရတဲ့ဒီတန်စီမင်တရားလောက်သားမျိုးတွေဒါမျိုးတွေဆိုလို့ရှိရင်တော့အဲကာဝယ်ဆေးလိုဟာမျိုးတွေထူရမယ်ဆိုလို့ရှိရင်တော့အဆင်ပြေပေါ့ဒါမဲ့ဘာလဲဆိုလို့ရှိရင်အဲ့ဒီကာဝယ်ဆေးရာလေးပဲကျွန်တော်အကန့်အသတ်တွေအများကြီးရှိရဲဆိုတာသိထားမှာဖြစ်ပါတယ်ဒါကကျမတို့ laboratory diagnosis ပိုင်းနဲ့ပတ်သက်ပြီးရေးထားတာ microscopy နဲ့ပတ်သက်ပြီးတော့လည်းပဲ direct microscopy ရှာလို့ရတာတော့ရှိတယ်။နောက် immunology ပညာနဲ့ stain survey ရှာလို့ရတာရှိတယ်။ immunofluorescence နဲ့သွားလို့ရတယ်။နောက်တစ်ခါကျတော့ဒီအကောင်ကျွန်တော်တိချရှာဖွေစေရရှာဖွေနိုင်စေရအတွက်ကိုသူ့ရဲ့ဒီစိုးစိတင်တဲ့ method ကိုပြင်တဲ့ silver impregnation technique နဲ့လည်းရှာလို့ရပါပဲပေါ့နော်။ဒါက microscope သုံးပြီးတော့စစ်ဆေးလို့ရတဲ့ကောင်နောက်ကျ bacteriology examination နဲ့ဆိုရှင် isolate လို့လို့ရတယ်။ animal inoculation တိရစ္ဆာန်တစ်ကောင်နဲ့ထည့်ပြီးတော့မွေးပြီးတော့ဒီအကောင်ရှိလားမရှိလားပေါက်လားမပေါက်လားကျမတို့စစ်ဆေးလို့ရတယ်နော် immunology test တွေပေါ့အဲ့တော့ microscopic elution test ကျမတို့အတူအဖြစ် MAT လို့ခေါ်ရပေါ့နော် elution ရဲ့ A ရဲ့ D ကဒီ test ရဲ့ D ကိုပေါင်းပြီးတော့ခါကြ MAT ပေါ့ MAT ကတော့ကျမတို့စစ်တာများတဲ့ထဲမှာပါတယ်ပေါ့ rapid test ထဲမှာလည်းပါတယ်အဲ့တော့ကျမတို့အဲ့ဒါလေးလောက်ဆိုခါကြမဟုတ်ဘူး ELISA နဲ့လည်းစစ်လို့ရတယ်နောက်တစ်ခါကျ hemolytic indirect method နဲ့သွားလို့ရတယ်နောက်တစ်ခါကျ laboratory distinct တွေရှိရ lateral flow test တွေလိုလိုကိုစစ်လို့ရတာရှိရ triton test ရှိရပေါ့နော် HIV တော့ကျမတို့ triton test ကိုဒါပြောခဲ့တယ်ဒီမှာ laboratory မှာလည်းပဲ triton test ကြီးကိုကျွန်မနောက်တစ်ခါဒီမှာတွေ့ရတယ်ပေါ့နော်အဲ့တော့ immunology ပညာနဲ့ရှာတဲ့ကောင်လေးတွေကပို့ပြီးတော့လွယ်ကူတယ်လို့ကျွန်မတို့တည်ထားလို့ရလွယ်ကူတယ်ဆိုတော့ကျွန်တော်တို့ဆရာကလွယ်တယ်နောက်အချိန်အများကြီးမပေးရဘူးပေါ့နော်ဒါပေမဲ့သူ့မှာလည်းပဲ drawback တွေအားနည်းချက်တွေအများကြီးရှိတယ်ပေါ့နော်အဲ့တော့ခုနကပြောခဲ့သလိုပဲကျွန်တော် laboratory ကအဲသူ့ရဲ့ဒီကူးဆက်တဲ့အနေအထားမျိုးလေအဲတခါကျွန်မတို့ကယောဂရှာဖွေနေတာနဲ့သွားချိတ်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုမျိုးကူးဆက်တဲ့အနေအထားနဲ့ယောဂရှာဖွေအနေအထားနဲ့ကိုသွားချိတ်ဆက်မလဲဆိုတော့ကျွန်မတို့သိထားဖို့လိုပြန်နေပေါ့နော်အဲ့တော့ပြင်ဆင်မှာတခါအဲ့ဒါလေးထပ်ပြီးတော့ရှင်းပြမယ်။နောက် molecular လည်းရှာလို့ရတယ်ပေါ့နော် PCR hybridization အနေနဲ့ရှာလို့ရအဲ့တော့ဒါတွေကတော့ပို့ပြီးတော့အဆင့်မြင့်တဲ့ပညာဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့တည်ကြတယ်လို့တော့ပြောလို့ရတယ်ပေါ့နော်အဲ့တော့ဟိုစစ်ဆေးရဲ့နီးစနစ်တွေကတော့အများကြီးပဲနေတဲ့နေရာအများကြီးရှိတယ်ဒါပေမဲ့အဲဒါကိုကျွန်မတို့ကယောဂမှီအောင်ပေါ့နော်ဘယ်လိုရှာမလဲဆိုတာကကြတော့ဒါကတော့အဲယောဂကိုဘယ်လိုပုံစံမျိုးနဲ့ဆိုတော့လီလာဇလဲဆိုတာကိုသွားပြီးတော့မူတည်ရပါဆိုတော့ကျွန်တော်ကနေဦးမှာသွားစစ်တာလားနောက်နှောင်းမိုင်မှာစစ်တာလားဆိုတာရေနောက် laboratory ကနေတခြားသောကျွန်တော်တို့အဲကုသရောဂါတွေနဲ့ဘယ်လိုခွဲမလဲဆိုတာရေဒါမျိုးတွေကျွန်တော်တို့ကချိတ်ဆက်ပြီးတော့စဉ်းစားဖို့လိုတာပေါ့နော်အဲ့တော့ဒီမှာ leptospirosis ဖြစ်တဲ့ patient တွေမှာဒါတိစားထင်းရှားတွေ့ရတဲ့လက္ခဏာတွေဖြစ်တဲ့အသားဝါးတွေကိစ္စပေါ့နော်မျက်လုံးမှာပါကျွန်တော်လာပြီးတော့ဝါးနေရာကိုတွေ့ရဖြစ်တယ်ခုကကျွန်တော်တို့တွေးယူစီးတဲ့ဖြစ်စဉ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်မျက်လုံးထဲမှာဒါတွေးယူစီးနေတဲ့ red eye ပေါ့နော်ဒါကျွန်တော်တို့အတူအားဖြစ်ဆိုလို့ရှိရင် red eye လို့ခေါ်တယ်ဒါကျွန်တော်တို့တွေ့ရမှာဖြစ်တယ်ပေါ့နော်အခုနောက်ပြောခဲ့တဲ့မှာလေကျွန်တော်တို့ပါတယ်ဒီသူ့ရဲ့ toxin ကခနာဝတ်တစ်ခုလုံးပြဿနာပေးတယ်နောက်တစ်ခါကျတော့ဒီ hemolysis လည်းပဲရှိရပေါ့နော်ဒီသွေးနေကိုပြိုကွဲစေတဲ့အာနိသင်လည်းပဲရှိတယ်ဆိုရင်ဒီသားမျိုးသူ့မှာရှိရပါတော့သူ့ရဲ့ toxin ကအဲ့လောက်ထိကိုကျွန်တော်ဒုက္ခပြည့်အတွက်ကြောင့်မလို့ leptospirosis patient တွေဆိုလို့ရှိရင် jaundice လည်းတွေ့ရတယ် red eye ကိုလည်းတွေ့ရပါတယ်တခြားသောကျွန်တော်အဖျားတက်တဲ့ high fever red eye ပေါ့နော် abdominal pain နောက်အရေပြားမှဆိုရင်အနေဆက်တွေထွက်တယ်ပေါ့နော်နောက်ကကျတော့ chill ချမ်းတုံနဲ့ကိုလက်တွေကိုက်ခဲတယ်နောက်ပြို့တဲ့အန်တွေဝမ်းသွားတယ်နောက်ကကျတော့ yellow skin eyes jaundice ပေါ့နော်ဒါကကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့ဒါပေါ့တကယ်လို့များအရန်ဆိုရရဆိုလို့ရှိရင် nearest emergency room ကိုသွားပါဆိုပြီးတော့သူကအဲပေးထားတယ်ပေါ့နော်သူချောင်းဆိုးတယ်နောက်တစ်ခါကျကျွန်တော်တို့
ထဲမှာကျွန်တော်တို့ချောင်းဆွဲထဲမှာတွေးပါတယ်လို့နော်ကိုယ့်ရဲ့ဒီ poop ဆိုတာကျွန်တော်မဆင်ဘူးပြောတာမဆင်ထဲမှာတွေးပါတယ်နော် pee ဆိုတာအဲကျွန်တော်စီးသွားတာပြောတာပေါ့နော်အဲ့တော့အဲဒါကကျွန်တော်အရက်အခေါ်ပဲ poop to pee လို့ဆိုတာဒါအရက်အခေါ်တယ်ပေါ့နော်စီးသွားတယ်လို့အဲဟိုကျွန်တော် urine to stool လို့မခေါ်ဘဲနဲ့သူက poop to pee လို့ခေါ်တယ်ဆိုတာဒါသူရဲ့အရက်အခေါ်ပေါ့ပေါ့နော်ဒီ zero one သွားတယ်ဆိုတဲ့ကိစ္စတွေအဲ့ဒီထဲမှာကျွန်တော်တို့တွေးပါလာပြီဆိုလို့ရှိရင်အနည်းဆက်ဆုံးဒါ emergency ကိုသွားပါဆိုပြီးတော့သူကပြောထားတယ်ပေါ့နော်အဲ့ဒါကြီးဆိုလို့ရှိရင်အရင်ဆိုရင်နေထားတယ်ဖြစ်လာပြီအခက်မတင်လို့ရှိရင်တော့အသက်အန္တရာယ်ဒီမှာရောက်နိုင်တယ်လို့ပြောချင်တာဖြစ်ပါတယ်ခုနပြောခဲ့တဲ့ယောဂရှာဖွေတာနဲ့ဒါကသူ့ရဲ့ဒီယောဂရှာဖွေတွေ့ရှိမှုနဲ့ယောဂအဆင့်နဲ့ဘယ်လိုချိတ်ဆက်မလဲဆိုတော့ဆရာမဒီပုံလေးနဲ့ထပ်ပြီးတော့ရှင်းစင်ပါတယ် incubation period ဒီခုနပြောခဲ့တယ်လို့ကျွန်တော်တို့တလားလောက်ကြာတဲ့တယ်လို့ပြောဒီမှာတော့ရက်20လို့ရေးထားတာပေါ့နော်ဒီ reference ကတော့သူက20နဲ့ဖြတ်ထားတယ် incubation period အလောက်ကြာတယ်ဆိုတဲ့အချိန်မှာအစိုးရဆရာမတွေ့နိုင်တာကအဲ black card ချပဲတွေ့နိုင်တယ် black card ဆိုတာကကြာတော့ PCR ပေါ့နော်ရှေ့ပိုင်းမှာကကြာတော့ဆရာမခက်စောစောတွေ့ကျင်တယ်ဆိုလို့ရှိရင်သူ့ရဲ့မှာသွားရှာမှာဖြစ်တယ်ဘာလို့ဆိုတော့ကြာတော့သူ့ရဲ့မှာရှိပြီးဆိုလို့ရှိရင်အဲသူ့ရဲ့မှာသွားတိုင်းရဲ့ရှာမရမယ်ကျွန်တော်တို့ဒီ rapid test ကြီးနဲ့စစ်တဲ့ဟာရကြတော့ antibody ပြန်ရှာဖြစ်တဲ့အတွက်ဆောင်းမလို့ antibody ပေါ်တဲ့အချိန်မှဆိုလို့ရှိရင်ဒီမှာကြည့်လိုက်ပါတော့သူ့ရဲ့ဒီ week 1လောက်မှဆိုလို့ရှိရင်ကြတော့မှ laboratory ရာဒီသူ့ရဲ့မှာစပေါ်လာမယ်ဆိုလို့ရှိရင်နောက်ဆုံးဒီ urine culture တွေပါစပြီးတော့လုပ်တယ်ဒါ CM မှာစပါလာတယ်ဆိုတဲ့အနေထားပါတော့ PCR positive ပါညာဖြစ်ပြီးတော့နောက်ပိုင်းမှာ glutination reaction ELISA positive ဖြစ်တယ်ဆိုတဲ့အနေထားကြည့်လိုက်လို့ရှိရင် week 2လောက်သွားပြီးတော့ဖြစ်သွားတယ်ပါတော့တော်တော်လေးဆရာမတို့ကြားရယောဂဝင်ပြီးတော့တော်တော်ကြားပြီးတော့အခါကြားရမှာပဲဆိုတော့ယောဂဝင်နေဆိုတော့ incubation period တွေပါအကုန်လုံးကြော်ပြီးတစ်လကြော်နှစ်လအဲ့လောက်ကြားရမှာပဲဆရာမတို့ glutination နဲ့သွားပြီးတော့စစ်ဆေးလို့ရရဆိုဒီကဖြစ်သွားတယ်စစောစီးတည်နေတယ်ဆိုလို့ရှိရင်စစောစီးကုသရမယ်ဆိုလို့ရှိရင်ဆရာမတို့ blood culture သွားလို့အဲ့ဒက်ပို့ပြီးတော့အဲ့ဒက်နည်းနည်းပို့ပြီးနောက်ကြားရတာဆရာမတို့ urine culture လို့ပေါ့နော် PCR ကတော့ဆရာမတို့အစောကြီးစနံလို့ရှိရင်တော့အကောင်းဆုံးဖြစ်တယ်ပေါ့နော်အဲ့တော့ဒါကဆရာမတို့ကယောဂရှာဖွေရဲဆိုရင်နေရာမှာ rapid test တွေရဲ့ဒါအသုံးချမှုအနေထားရေနောက်ဆရာမတို့ပို့ပြီးအဆင့်မြင့်တဲ့ယောဂရှာဖွေမှုရဲ့အသုံးပြုပြီးမှသာလေယောဂတတိယကြရှာလို့ရမယ်ဆိုတော့ဒီမှာဒီ slide နဲ့ဆက်မှာတော့တိလို့ရရပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် antibody ပေါ်တဲ့မှာကြည့်ပါ IgM ကဒီဒီလောက် week 2လောက်ကြာမှ week 1လောက်ကြာမှစပြီးဒီပြင်အဲတက်လာပြီ week 2လောက်ကြာမှစပြီးတော့အများကြီးပေါ်လာပေါ့ IgG ဆိုလို့ရှိရင်ဟိုနောက်ဆုံးမှစပြီးတော့အဲရှိနေဆိုရင်ဒါမျိုးဆက်မှာတော့တွေ့ရတာပေါ့နော်နောက်တစ်ခါကျကျွန်တော်တို့ဒီမှာလက်ဘရိုစပါရာဒီ urine ထဲမှာတောက်ရှိနေပေါ့နော် C ထဲမှာအများကြီးရှိနေတယ်နောက်တစ်ခါကျကျွန်တော်တို့ဒီ persistent shedding လို့ခေါ်တဲ့ C ထဲမှာတောက်လျှောက်ကိုသူကယောဂပိုရှိနေတဲ့ကာလပတ်လုံးကရှိနေရဖြစ်တဲ့အတွက်ကြောင့်မလို့ urine ထဲမှာတောက်လျှောက်တော့တွေ့ရမယ်ဒါပေမဲ့ဒီမှာတဘာတွေကျွန်တော်မှတ်သားရမှာတဘာသူကိုလည်းကူးဆက်စေနိုင်တယ်ပေါ့နော်အဲ့တော့သူလက္ခဏာတက်တာဝါတာပါညာဖြစ်နေရှိမယ်ဒါပေမဲ့လည်းအဲသူကလုံးဝယောဂကြီးအရှင်းမပြောက်သေးဘူးဆိုလို့ရှိရင်ကြတော့အဲသူ့ရဲ့ C ထဲမှာပါနေဦးမှာပဲအဲ့တော့ဒါကဘာလဲဆိုလို့ရှိရင် lepro spine နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဓိကသိရမယ်ချက်လို့ပြောချင်တာဖြစ်ပါတယ်ဒါကတော့ကျမတို့ rapid test kit လေးတွေနဲ့တွဲပြီးတော့ကျမတို့ ELISA test kit တွေနဲ့ကိုတွဲပြီးတော့ပြထားတာဖြစ်ပါတယ်အဲ့တော့ဈေးကွက်ထဲမှာကျမတို့အလွယ်တကူရှာဖွေပြီးတော့ဝယ်လို့တော့ရတယ်တူတော်ညာလည်းပဲကျမတို့အချိန်ပိုင်းကကျမတို့ test kit rapid test kit တွေလို့မဟုတ်ဘဲနဲ့သူ့ရဲ့ဒီယောဂရှာဖွေရတဲ့အနေထားကအဲနည်းနည်းလေးပို့ပြီးတော့အဲကွာကွဲလွဲရတာရှိတဲ့အတွက်ကြောင့်မလို့ဒါတို့သုံးနေပြီးတော့စစ်စီးရဲ့ဆိုတဲ့အခါမှာလေးပဲအများကြီးကျမတို့ကစဉ်းစားပြီးတော့မှသုံးရမယ်နေတာရှိရဲ့ပေါ့နော်အချိန်ကာလအပိုင်းခြားရောဘယ်ချိန်မှာတွေ့နိုင်လဲဆိုတာရဲ့ဘယ်လောက်ထိတည်ပြီးလို့ရလဲဆိုတာကိုကျမတို့ကပြန်ပြီးတော့စဉ်းစားသုံးသပ်ဖို့လိုရဲ့ပေါ့နော်အဲ့တော့ကျမတို့ဒီနေ့လက်ချောင်းဒီမှာခဏနားမယ်ဒါကကျမတို့က waterborne disease တွေရာဆွေးနွေးဖို့ကြံနေတဲ့အရေးကြီးတဲ့ရောဂါလို့ဖြစ်တဲ့အတွက်ကြောင့်ဒါလေးဆွေးနွေးတာနောက်တစ်ခုမှာကျတော့ကျမတို့က vector-borne diseases တွေရာအရေးကြီးတဲ့ဆွေးနွေးရမယ့်အဲရောဂါတွေကိုဆက်လက်ပြီးတော့ပြပြသွားအောင်မှာဖြစ်တယ်ပေါ့နော်အဲ့တော့ဒီနေ့လက်ချောင်းဒီနေရာမှာခဏရှင်းမှာဖြစ်ပါတယ်